မြမရဲ့တော့ဆယ်နှစ်လောက်ပဲရှိအောင်မထင်နဲ့လွန်ခဲ့၈နှစ်လောက်ကအမေကအဲ့ဂျိုသားလိုမျိုးကားလုံးနဲ့လူတို့မျိုးပေါ်ပြန်တက်သွားကူကတွေ့နေ shock ခံအောင်နော်အရှင်တိတ်တိတ်ချင်းနဲ့ဂျိုသားဆိုတဲ့ဟာမင်းကပ်ပြီးမရှာနဲ့မင်းဘယ်အထူးသားတော့ပါဘာလို့ဘယ်မှာလဲရောက်လာခရီးရဲ့တွေ့နေတဲ့ shock ပြီးစမ်းလေးဖမ်းနေတယ်မင်းဘယ်ဘာလို့ဆင်းရလို့နားလို့လည်းမနေချင်တော့လို့နားရချတော့တင်စားပေါင်းပြီးလိုက်သွားတာမင်းဂျိုသားလို့ထပ်မရှာနားရလားမစပိတ်လားအမေကိုနောက်ယောက်ကြောင့်တော့လိုက်သွားလို့ပဲထင်နေတော့မယ်ဖေကညီမကိုလုံးဝမယုံညီမလည်းအဲ့ဒါတက်တည်ပြချင်နေရတက်တည်ပြချင်တာထက်အမေကိုအိတ်ချူသားစီကနေပြီးတော့ပြန်ခေါ်ချင်တာရှိရဦးလေ။ကြားရမလား?ဒီကူမ။ဟမ်?